ဒီမှာလည်းဧရာဝတီနိုင်ငံရဲ့အ धिक အကုန်တွင်မှုစီးဆင်းရာဖြစ်တဲ့ကျေကောင်တဲ့ရွှေလီမြုပ်တွေကိုလော်တောင်းချထားတာကိုစစ်တမလ23ရက်နေ့ည10:00နာရီမှာပြန်လည်ဖွင့်လှစ်လိုက်ပြီလို့ရွှေလီမြုပ်ကိုဗစ်ကိုရိုနာဗိုင်းရပ်ကာကွယ်ထိ ंछ ုံရဲ့အခွဲကတတင်းထုတ်ပြန်ပါရတယ်။ပိုးတွဲလူနာနှစ်ယောက်နေထိုင်တဲ့အောက်ရှင်းကြီးရပ်ကွက်ကူတော့နောက်တစ်ချိန်ပိုးစစ်ပြီးစစ်တမလ26ရက်နေ့မှာလော်တောင်းသတ်မှတ်ထားမှုကနေပြေပြတ်သွားမယ်လို့သိရပါရတယ်။စားတဲ့เจ้าတွေကိုစစ်တမလ26ရက်နေ့ကစပြီးပြန်လည်ဖွင့်လှစ်သွားမှာဖြစ်ပြီး ยุคสมัยนี้ KTV တွေအနေအခမ်းတွေကိုတော့ဖွင့်လက်ခွင့်မပြုထားပါဘူးခင်ဗျာ